မုံတိုင်းဝင်ရောက်မှာဖြစ်တာကြောင့် AR တိုင်းဒေသကြီးအတွင်းကမ်းခြေချုံမှာရှိတဲ့ဟိုတယ်များအနည်းဆုံး2ရက်ပိတ်ရမှာဖြစ်တယ်လို့သိရပါတယ်။လက်ရှိအချိန်မှာမုံတိုင်းဟာမြန်မာနိုင်ငံအတွင်းဝင်ရောက်တိုက်ခတ်မှာဖြစ်တာကြောင့် AR တိုင်းဒေသကြီးအတွင်းကမ်းခြေချုံမှာရှိတဲ့ဟိုတယ်တွေကို March 22ရက်နဲ့ March 23ရက်တွေမှာပိတ်ထားဖို့ဟိုတယ်နဲ့ခီးသွားမှအညွှန်းကြားစာထုတ်ထားတယ်လို့ချောင်းသာကမ်းခြေမှာရှိတဲ့ဟိုတယ်တခုမှတာဝန်ရှိသူတို့ကပြောကြားပါရယ် March 22ရက်နဲ့23ရက်အနည်းရကုန်ချောင်းသာကမ်းခြေမှာရှိတဲ့ဟိုတယ်တွေအကုန်ပိတ်ထားဖို့ညွှန်းကြားထားပါရယ်မုံတိုင်းခြေနေကိုကြည့်ပြီးပြန်ဖွင့်မလားမဖွင့်လားကိုဆက်လက်ညွှန်းကြားမယ်လို့သိရပါရယ်လို့ချောင်းသာကမ်းခြေမှာရှိတဲ့ဟိုတယ်တခုမှတာဝန်ရှိသူတို့ကပြောကြားပါရယ်ချောင်းသာကမ်းခြေမှာရှိတဲ့ဟိုတယ်တွေကို2ရက်ပိတ်ဖို့ညွှန်ကြားထားပေမဲ့လည်းငွေဆောင်ကမ်းခြေမှာရှိတဲ့ဟိုတယ်နဲ့အရေးတာတွေကိုညွှန်ကြားချက်မရောက်ရှိသေးဘူးလို့သိရပါရယ်ဝေဆောင်ဘက်မှာတော့ဟိုတယ်နဲ့အရေးတာတွေကိုပိတ်ဖို့ညွှန်ကြားထားတာမရှိသေးပါဘူးဟိုတယ်တွေမှာအရေး2ရက်ကို booking တင်ထားတာတွေတောင်ရှိရလို့ငွေဆောင်ကမ်းခြေမှာဖွင့်ထားတဲ့ဟိုတယ်တခုမှတာဝန်ရှိသူတို့ကပြောကြပါရယ်ငွေဆောင်ကမ်းခြေမှာရှိတဲ့ guest house တခုမှတာဝန်ရှိသူတို့ကပိတ်ဖို့ညွှန်ကြားထားတာတော့မရှိသေးပါဘူးအဲ့ဒီတွေကိုတော့ကမ်းခြေမှာရေမကူးခိုင်းပါဘူးဘာလို့ဆိုတော့အဲ့ဒီတွေအတွက်အနည်းရရှိလို့ပါဖွင့်တာတော့ဖွင့်နေရေထဲဆင်းလို့တော့မရဘူးလို့ပြောကြပါရယ်